မင်္ဂလာပါရှင် MCA Trading Company Limited မှာကြိုဆိုပါရစေ။ကျမတို့ MCA Trading Company Limited ကစေးနေစေးပစ္စည်းတွေကလေးအသုံးဆောင်ပစ္စည်းတွေတင်သွင်းရောင်းချတဲ့ကုမ္ပဏီတစ်ခုဖြစ်ပါတယ်။ဒီနေ့ကျမမိတ်ဆက်ပေးချင်တာကတော့ကျမတို့ MCA Trading Company Limited ကတင်သွင်းရောင်းချတဲ့ clean တစ်စိတ်ကလေးပါးစပ်တန်ရှင်းပစ္စည်းလေးနဲ့မိတ်ဆက်ပေးချင်ပါတယ်ရှင်။ကျမဒီပစ္စည်းလေးကိုစတင်သိရှိခဲ့တာကတော့ကျမကိုဝင်9လအရွယ်မှာပစ္စည်းကောင်းလေးတွေကိုအမြဲတမ်းမျှဝေပေးတတ်တဲ့ကျမရဲ့ညီမလေးတယောက်ကမိတ်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျမအသုံးပြုပြီးတဲ့အချိန်မှာအရန်စိတ်ချမ်းသာပြီးအရန်အဆင်ပြေတဲ့အတွက်ကြောင့်မို့လို့ကျမတို့မိမိတွေကိုအသုံးပြုခြင်းတဲ့စေတနာလေးနဲ့ဒီပစ္စည်းလေးကိုတင်သွင်းခဲ့တာဖြစ်ပါတယ်။ဒီပစ္စည်းလေးရဲ့ကောင်းတဲ့အချက်ကတော့ safe ဖြစ်တဲ့ hygienic ဖြစ်တဲ့ comfortable ဖြစ်ပါတယ်ရှင်။မိမိတို့ clean တစ်စိတ်ကလေးပါးစပ်တန်ရှင်းပစ္စည်းလေးမှာအမျိုးအစား2မျိုးရှိပါတယ်။တစ်ခုကတော့ pure cotton အမျိုးအစားနဲ့နောက်တစ်ခုကတော့ polyester အမျိုးအစားဖြစ်ပါတယ်။ polyester ကကြတော့တစ်ထုပ်မှာအခု20ပါတဲ့အတွက်ကြောင့်မို့လို့ဈေးကလည်းတိတ်မကွာတဲ့အတွက်ကြောင့်မို့လို့ cost effective ဖြစ်ပါတယ်။ pure cotton ကတော့တစ်ထုပ်မှာ9ခုပဲပါပါတယ်ရှင်။ pure cotton ကတော့ငယ်ရဲ့ကလေးတွေအတွက်အသုံးပြုရင်ပိုအဆင်ပြေမယ်လို့ကျွန်မအကြံဉာဏ်ပေးချင်ပါတယ်ရှင်။ဒီပစ္စည်းလေးကတော့ရိုးရိုးရေကြည်အေးလေးနဲ့ပဲအသုံးပြုရတာဖြစ်ပါတယ်ရှင်။ကျွန်မဒီပစ္စည်းလေးကိုအဓိကနှစ်သက်ရတဲ့အဓိကအကြောင်းရင်းအဲ့ဒါလေးပဲဖြစ်ပါတယ်။ရိုးရိုးရေကြည်ရေးလေးနဲ့ပဲအသုံးပြုရတာဖြစ်တဲ့အတွက်ကြောင့်မို့လို့ကလေးလေးတွေဟာ chemical တွေနဲ့ထိတွေ့မှာ allergy ဖြစ်မှာတွေကိုစိတ်ပူစရာမလိုပါဘူးရှင်။အရင်ခေတ်တုန်းကတော့မေမေတွေဖွားတွေကတန့်ရှင်းတဲ့လက်ကင်မွာလေးတွေကလေးအနည်းလေးတွေနဲ့အသုံးပြုကြပါတယ်။ကလေးအနည်းလေးတွေလက်ကင်မွာလေးတွေကပိုးတက်ထားတာမဟုတ်တဲ့အတွက်ကြောင့်မို့လို့100%တန့်ရှင်းမှုမရှိပါဘူးရှင်။ကျမတို့ clean တစ်စိတ်ကလေးပါးစပ်တန့်ရှင်းပစ္စည်းကကြတော့ EO gas နဲ့ပိုးတက်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့တန့်ရှင်းမှုကိုအပြည့်အဝအာမခံနိုင်ပါတယ်ရှင်။နောက်ထပ်အရေးကြီးတဲ့တစ်ခုကမိမိတို့ကလေးပါးစပ်ကလေးတွေကိုတန့်ရှင်းမလုပ်ခင်မှာမိမိတို့ရဲ့လက်တွေကိုစက်ပြာနဲ့တေချာဆေးထားဖို့လိုပါတယ်ရှင်။ဒီ clean တစ်စိတ်ကလေးပါးစပ်တန့်ရှင်းရေးပစ္စည်းလေးကိုအသုံးပြုခင်မှာဒီအထုပ်လေးရဲ့အပေါ်ပိုင်းမှာဒီလိုအနီရောင်စီးလေးပိတ်ထားပါတယ်။အဲ့ဒါလေးကလက်နဲ့ဖွင့်လို့မရပါဘူး။မိမိတို့ကတ်ကြီးလေးနဲ့အရင်ညှက်ရပါမယ်။မိမိတို့ကတ်ကြီးနဲ့ညှက်တဲ့အခါကျတော့မှဒီ ziplock အိတ်လေးကပွင့်သွားပါမယ်။မိမိတို့အသုံးပြုပြီးတဲ့အချိန်ကျရင်လည်း ziplock အိတ်လေးကိုတေချာပြန်ပိတ်ထားဖို့လိုပါတယ်။အဲ့ဒါမှဖုန်လေးပိုးမွှားတွေမဝင်ရောက်နိုင်မှာဖြစ်ပါတယ်။နောက်တစ်ခုကဒီပစ္စည်းလေးကိုလက်ညှိုးနဲ့ဒါမှမဟုတ်ရင်လက်သန်းနဲ့ကြိုက်တဲ့လက်နဲ့အသုံးပြုလို့ရပါတယ်။ဒီလိုလေးပဲဆွတ်လိုက်ရုံပါပဲ။ဆွတ်ပြီးရင်မိမိတို့ကရေကြည်ရေးခွက်ကလေးတွေကိုလက်ကလေးထည့်လိုက်ပါ။ဆွတ်သွားရုံလောက်ဆွတ်ပြီးသွားရင်တသားမိမိတို့ရဲ့ပါးစပ်ကလေးတွေကိုစတင်တန့်ရှင်းလုပ်လို့ရပါပြီရှင်။ဒီ clean တစ်စိတ်ကလေးပါးစပ်တန့်ရှင်းပြုလုပ်တဲ့ပစ္စည်းလေးတွေကတစ်ချိန်သုံးပြီးရင်တစ်ခါဆွန့်ပစ်ရတဲ့ပစ္စည်းလေးတွေဖြစ်ပါတယ်ရှင်။တသားမိမိတို့ကိုလည်းတစ်နေ့မှာတစ်ချိန်ဒါမှမဟုတ်လို့ရှင်နှစ်ချိန်အသုံးပြုလို့ရပါတယ်ရှင်။အဲ့လိုအသုံးပြုပေးခြင်းအပြင်တသားမိမိလေးတို့ရဲ့ပါးစပ်မှာဂရင်းနဲ့ပတ်သက်တဲ့ရောဂါလေးတွေကိုကာကွယ်ပြီးသားဖြစ်ပါတယ်။တသားမိမိလေးတွေဟာလည်းလူကြီးလေးတွေလိုပဲပါးစပ်တန့်ရှင်းမလုပ်ဘူးဆိုလို့ရှိရင်ပါးစပ်မှာဂရင်းနံလေးတွေထွက်လာတာရှာမှာအဖြူလေးတွေဖြစ်လာတာမျိုးဖြစ်တတ်ပါတယ်။အဲ့ခါကြလို့ရှိရင်ရေကြည်အေးလေးနဲ့ဒီ clean တစ်စိတ်ကလေးပါးစပ်တန့်ရှင်းပစ္စည်းလေးနဲ့အသုံးပြုပေးမယ်ဆိုရင်မေမေဖေဖေတို့အဆင်ပြေသွားပါလိမ့်မယ်ရှင်။မေမေတို့ရဲ့ချစ်မွားတဲ့တန်ဖိုးကြီးလာတဲ့ကလေးလေးတွေအတွက် MCA Trading Company Limited ကနေပြီးတော့တန်ဖိုးမကြီးတဲ့တန်ဖိုးကြီးတဲ့ clean တစ်စိတ်ကလေးပါးစပ်တန့်ရှင်းပစ္စည်းလေးတွေကိုတင်သွင်းရောင်းချပေးနေပါတယ်ရှင်။